ဖြစ်ဖြစ်ဘသူ့ကိုမှ vote မပေးဘူးဘာဆိုအကျင့်လောက်ထားတာဘာဆိုဖြူဖြူဟိုတတိထားမိတာကလေကိုဖြူဖြူရဲ့ဆိုတော့တတန်6နှစ်9နှစ်လောက်မှဖြူဖြူစပြီးတော့ဒိုင်စလောက်ပါတယ်ကိုစလောက်တဲ့အချိန်တော့ voting ဆိုတော့မပေါ်သေးဘူးအဲ့အတွက်ကြောင့်မလုပ်ဘူး now ကိုဘလို commonality အိမ်မက်စုံရလောက်တဲ့အချိန်မှလည်း voting ကနည်းနည်းပဲရှိသေးတယ်အဲ့လောက်မဟုတ်သေးဘူးဒါပေမဲ့ the one star မြန်မာတို့ဒီအထူးသဖြင့် galaxy star ပေါ့နော်အဲ့လို voting ပါလာပြီဆိုတဲ့အချိန်မှာတမင်စိတ်ကိုဖြတ်ထားလိုက်တာကိုကအချိန်မရွေးမှာဘယ်ပွဲမှာမဆိုဟိုဒိုင်ဖြစ်လှုပ်ဖို့အနေထားပေါ်လာနိုင်တယ်အဲ့ဒီခါကြလို့ရှိရင်ဟို bias ဖြစ်မှာဆိုလို့တူတယောက်အပေါ်မှာဖြူဖြူသွားပြီးတော့လေသူ့ကိုဖြစ်စေချင်တယ်ရစေချင်တယ်ဆိုတဲ့စိတ်နဲ့ဟိုတစ်ဖက်သက်ဆန်ပြီးတော့ဖြစ်မိမှာဆိုလို့ဖြူဘယ်ပြိုင်ပွဲကိုပဲကြည့်မိကြည့်မိဘရောမှ voting ပါတယ်ဆိုလို့ရှင်တော့ဘတော်မှမပေးဘူးကိုတိုင်းလုတ်တိဖြစ်စေမလုတ်တိဖြစ်စေပေါ့နော်ဖုန်းနဲ့ကိုယ်နဲ့ခွာအိုခွာထားတာအထူးသဖြင့်ဒိုင်လုတ်တဲ့အချိန်ဆိုလို့ရှင်အဲ့ဒါကိုဖုန်းကိုအနားမအောင်ထားတော့တမင်ကိုကိုကိုစိတ်ကိုလေကျင့်ထားတာဒိုင်မဖြစ်တဲ့အချိန်မှလည်းအဲ့လိုပဲကျင့်ထားတယ်ကိုအရင်အားပေးပြီးကြည့်နေတဲ့အချိန်မှဆိုလို့ရှင်လည်းမထည့်ဘူးဘာလို့လဲဆိုတော့စိတ်ဆွဲတတ်တယ်အဲ့ဒါလေအဲ့အားပေးမှုကလေဟိုဘယ်လိုခေါ်မလဲဆွဲရတယ်ဂိမ်းဆွဲတယ်လို့မျိုးတချို့အဲ့လိုမျိုးရှိတယ်လေတည်ရမလားအဲ့လိုမျိုးပေါ့အဲ့လိုဖြစ်မှာဆိုလို့ကိုကောင်းလိုက်တာတော်လိုက်တာဆိုပြီးတော့လေးစားလိုက်တာတမိုးထားလိုက်တာလို့ဆိုပြီးတော့ဖြစ်တဲ့ဟာမျိုးလေးတွေတော့ရှိတာပေါ့လူဆိုတာကလေဟိုတော်နေုံနဲ့ပြီးတာမဟုတ်ဘူးပေါ့တော်ရဲသူတွေကဟိုရှိတယ်အများကြီးရှိတယ်ဒါပေမဲ့လူတော်တိုင်းလူကောင်းမဟုတ်ဘူးဟိုဘယ်နည်းနဲ့တော်အောင်လှုပ်လာလဲဆိုတဲ့ပုံမှာမူတည်ပြီးတော့လူကောင်းတဲ့သူလားမကောင်းတဲ့သူလားဆိုတာကွာခြားတယ်အဲ့လိုပဲသူပုံသက်တွေပြသွားပြီးတော့လူတစ်ယောက်ကဟိုပြီးရင်လူတစ်ယောက်ကကောင်းလားမကောင်းလားဆိုတဲ့ဥစ္စာကလည်းဘလို့နာမည်ကြံလဲဆိုတာကလည်းဟိုတေမပဲတည်တာမတေမချင်းတိတ်အများကြီးမတည်နိုင်ဘူးဒါပေမဲ့အသက်တစ်ခုခုကိုတော်တော်ကြီးရောက်နေပြီးသူ့ရဲ့ဟိုရက်တီချက်ကိုလည်းထင်းထင်းရှားရှားအများကြီးတည်အောင်ပြနိုင်ထားပြီးပြီဆိုလို့ရှိရင်တော့အတိုင်းတာတစ်ခုထိဒါအဲ့လိုမျိုးကောင်းတဲ့အနည်းနဲ့နာမည်ကြံတယ်ပေါ့နော်ဆိုတော့ဟိုကို့မှာကတဦးတယောက်တည်းဆိုတာမျိုးဆိုတာထက်ပေါ့လူတော်လူကောင်းတွေကိုဖြူဖြူသဘောကြတယ်လူတော်တိုင်းဖြူဖြူသဘောမကြဘူးတော်တိုင်းကောင်းတာမှမဟုတ်တာတော်လဲတော်တယ်အတတ်နိုင်ဆုံးလဲကောင်းတယ် perfect ဖြစ်တဲ့သူဆိုတာမရှိဘူးလေပြည့်စုံတဲ့သူဆိုတာမရှိဘူးဖြူဖြူလဲဖြစ်မှာမဟုတ်ဘူးအဲဒါပေမဲ့ဟိုမပြည့်စုံဘူးဆိုလို့ရှင်တော့မှကောင်းတဲ့ဘက်မှာရှိတဲ့လူတော်အဲ့လိုလူမျိုးတွေကိုဖြူဖြူအားကြတယ်ဖြူဖြူဘွေးရဖြူဖြူပြောရလို့ရှင်တယ်ဖြူဖြူကလေဟိုတချို့ကလည်းအဲ့လိုပြောရယ်ပေါ့နော်ဖြူဖြူကပြတ်သားရယ်ပေါ့အဲ့လိုပြတ်သားဖို့ဆိုတာကလည်းမပြတ်သားမှုတွေကိုအများကြီးဖြတ်သန်းပြီးတော့မှတင်ယူပြီးတော့ပြတ်သားလာတယ်ဖြူဖြူကတခုခုကိုမဆုံးဖြတ်ခင်မှာအကြာကြီးစဉ်းစားလို့ရှိတယ်ဝိညာဉ်အောင်စဉ်းစားတာတိတ်ကြတာဒါပေမဲ့စဉ်းစားပြီးတော့ဆုံးဖြတ်ချက်တခုထွက်သွားပြီဆိုတဲ့အခါကျလို့ရှင်အဲ့ဒါကိုပိုင်ပိုင်နိုင်နိုင်ပဲစုပ်ကိုင်းတယ်။ဘတော်မှနောက်လှည့်မကြည့်ဘူးဘတော်မှနောင်တာမရဘူး။ငါဟိုအောင်မလုပ်လိုက်ရလေခြင်းဆိုရဲစိတ်လေဖြူဖြူဘတော်မှမရှိဘူး။အဲ့တော့ဖြူဖြူအဲ့ဒီဒွိဟာလေးတွေကိုဘယ်အချိန်မှကြုံခဲ့ရလဲဆိုတော့ဆရာဝန်ဘွဲ့ရပြီးတဲ့အချိန်ဒါကို posting ဆက်ဝင်ပြီးလက်မှတ်ထိုးပြီးတော့ bond နဲ့စပီးစမယူပြီးအလုပ်လုပ်မလား။ဒါမှမဟုတ်လို့ရှိရင်အနုပညာရှင်အဆိုတော်နေနဲ့ပဲရက်တီတော့မလားဆိုတဲ့အချိန်မှာဖြူအများကြီးကြာကြီးစဉ်းစားခဲ့တယ်။ house ဆင်းနေတဲ့ဒီအလုပ်တင်ဆင်းနေတဲ့အချိန်တလျှောက်မှာလည်းဖြူဖြူလက်တွေ့ကြုံခဲ့ရတဲ့ဆရာဝန်ဘဝလေးနဲ့တိုင်းတာပြီးတော့စဉ်းစားတယ်။အဲ့လိုစဉ်းစားပြီးတဲ့စဉ်းစားလွယ်တဲ့အလုပ်တော့မဟုတ်ဘူးဆုံးဖြတ်ရတာ။အဲ့တော့ဟိုမိဘတွေကလည်းကိုယ့်ကိုယုံကြည်စွာနဲ့ပဲကိုယ်လှုပ်ချင်တဲ့အရာကိုယုံကြည်တဲ့အရာကိုတကယ် passionate ဖြစ်တဲ့အရာကိုရွေးချယ်ဖို့အတွက်ဟိုခွန်အားပေးတယ်တညာရေးအတိုင်းဝိုင်းကလာတာပဲအမရဲ့ဟိုဆရာဝန်လုံးနဲ့အသက်မွေးစေခြင်းပဲဆိုတာဖြူဖြူတိတာပေါ့ဒါပေမဲ့မိဘတွေကအဲ့လိုတော့မှဖျားယောင်းသွေးဆောင်ပြီးတော့မပြောရှာဘူးဟိုဟိုအစိုးရလှုပ်လို့လည်းသူတို့မပြောဘူးဘာပဲပြောလဲဆိုတဲ့အခါကျတော့တမီးကြိုက်တာလှုပ်တမီးစီအမေတို့တင်ထားပေးတဲ့ဟိုပညာအရာပေါ့နော်ဒီဉာဏ်ပညာတစ်ခုရှိနေပြီးပြီမှန်ကန်အောင်စဉ်းစားဆုံးဖြတ်နိုင်မယ်ကိုဘဝအတွက်အကောင်းဆုံးရွေးချယ်နိုင်မယ်ဆိုတာသူတို့ယုံကြည်တယ်ဘယ်အလုပ်လုပ်လို့ဈေးပဲရောင်းရောင်းစိုက်ကားပဲနင်းနင်းဟိုကားပဲမောင်းမောင်းဆရာဝန်ပဲဖြစ်ဖြစ်ဆိုရော်ပဲဖြစ်အင်ဂျင်နီယာဘာအလုပ်ကိုပဲလုပ်လို့အရေးကြီးတာကိုလုပ်တဲ့အလုပ်ကိုယုံကြည်မှုရှိရှိနဲ့ရိုးရိုးသားသားဖျက်ဖျောက်မှန်မှန်လုပ်ဖို့ပဲလိုတယ်ဆိုပြီးတော့ပြောပြီးသားအဲ့အိမ်မာရင်ဖြူဖြူရွေးချယ်လိုက်တာကအစိုးရနေနဲ့ပဲဆက်ပြီးရက်တီဖို့အတွက်ပေါ့နော်အဲ့ဒါပြီးကြတဲ့ကဖြူဖြူမာလေး။အော်ငါဆီအောင်ဝင်မလုပ်လိုက်ရလေခြင်းဆိုရင်တော့တလေဒီနေ့ဒီချိန်ကြီးဆိုးစင်းမှမဖြစ်ဘူး။ဒီနေ့ဒီချိန်ထိငါဘသူ့ရောဖြင့်ကုပေးချင်လိုက်တာပေါ့နော်ရွတ်တဲ့အဲ့လိုမျိုးလည်းမဖြစ်ဘူး။လူဆိုတာကိုတကယ်ပိုင်နိုင်စွာဆက်ပြီးတော့လေးလာတင်ယူစီးပူးတဲ့
ဒါပေမဲ့ကိုကိုကိုစိတ်ကိုလေကျင့်ထားတာဒါမှမဖြစ်တဲ့အချိန်မှာလေအလုံးမှာပဲပို့တိုးတက်အောင်လုပ်ရတယ်။ကျန်တဲ့ကိုမရွေးချယ်လိုက်တော့တဲ့အရာတွေမှာလိုက်ပြီးတော့ဟိုခံစားနေလို့ရှိရင်အချိန်လေးကုန်တယ်။ဖြစ်ဖြစ်အလိုပဲဆုံးဖြတ်ပြီးတော့နေတယ်။